马来西亚的药品生产不了这个麻酱了。你个龙马不当个生意啊，名字也低了啦。哪里巴黎经理的？那他们老公。看一看心，看一看心，家族里头没赔钱没变高没，没生命变丑。你讲的喏，俺是嘛，马路高门进的喏，马路高门进来看没得嘛，俺没把握喏。回家了，就把俺那边的树皮给了，现在放你家里打针没事。刚才那些我上面接触，接触，拿了进来不是谁呢？你们来看，我来批单了，你们来吧。抽点抽点，明天抽，明天抽，明天抽。啊，不用这么意思，啊，你都回来就拿回来。哦，哦，好，那两只呀。呵呵呵。哎，抽点，明天抽，哎，啊，看见了，那看没了，明天又包了，明天我也包了。啊，别是嘛，那没人能对没？啥垃圾那么些钱呢？大家对个年龄，可是米粮好多呢，不是？这里江南老人片里也是俺们表达的，俺吃青表情的喏。哎，别啥时候吃青表情，吃青大大的进来喏。我也是，另外把几条线，还有那些，另外另外些在说唱。咱们一大早就扒拉狗嘛，把这里那炒。回家了，你又不住到开那了？你过来溜达了，不住开那了？你那都开那？溜开那就过来溜达了。你哪玩玩？大巴老师。啊，他那啥溜呢？啥兵不老师？啥兵是哪个？还溜达没有？上不上高架了呢？对了，对了，记得吗？哦，破烂干了，哎，是吧？是吧？哪里六百吧？啊？六，六千。看那些人跑多少米呢？加大杯，加大杯都没七千高粱米呢。咋的呢？咱们看那第三个呢？第三个是？红老罗，你也今年的木头，还是？红老罗今年的木头。别拿手里的瓜。别拿手里的瓜。啊，他把是人家。他把是人家。那美女的吧？美女的吧。没多大的。没多大的。没多少米多啊？没多少米多。他米多。他米多。这啥地方的？这啥地方？现在。现在。一口。一口。一千。一千。一年。一年。一十个嘛，三月。一十个嘛，三月。一年的米呢？加大里的米多少啊？带开他多，这老得多，啊，这几年伢个，变嘞，你们在这边怎么讲？偷油皮吧的，一滴啥子个？慢点挨娃个，十一千马金，过一千大金的，别容易，大的呢啊，上小门道，不过住，不过年的屋，皮也巴子的，第三子个。好别开吧，个，干一干心，你打住嘛，
ကျွန်တော်လောက်ထားသောအတတ်ပညာများအတတ်ပညာကျင်းကျန်ခေါက်ကတိစီထဲထားရပါကဒီသစ္စာကြီးကိုတောက်သည့်အချိန်မှာစ၍တောက်သည့်အချိန်မှာစ၍ပွားပွားဟမ်ယခုချက်ချင်းတစ်ထိုင်နဲ့တေဆုံးမိသည့်တကာလမဟာပထဝီဝီစီနေရဲမှာမချွတ်မလွတ်တမ်းခံစားရပါစေသားအော်ဒီရှင်ရောအိစာရီအမေဒီစီခိုင်းမမကြီးပညာအဖဆရာဦးယုံမင်းဦးထာမှာသင်ယူပြီးတဲ့အချိန်မှာစာရီတိပါလဲနဲ့အမေသာကျွေးသားများအားစားသုံးခြင်းမပြုပါဗျာတိပါလဲနဲ့ရက်သေးသားမူရစေးပွားများအားတောင်းစားခြင်းမပြုပါဗျာတိပါလဲနဲ့ကောင်းပိုင်းခြင်းစီသားများကိုဋ္ဌိကာယဖောက်ပြကျူးလူခြင်းမပြုပါဗျာပျောပါမဟုတ်ဒီကိုဟုတ်ဒီကိုလေးလေးဥပြခြင်းမရှိပါဗျာစေကူသားဒီခါမှာလည်းအာဂတိမူရနှုတ်ပါတောင်းယူပြီးဥတာခြင်းမရှိပါဗျာစေကူသားဒီခါမှာလူမျိုးမျိုးဘာသာမျိုးလူမျိုးကြဘာသာကြခွဲတရားဥတာခြင်းမရှိပါဗျာဤသစ္စာများဖောက်ပြခဲ့ပါကမတူတော့အောက်လမ်းမိတ်ဆွေတွေလက်ချက်ဖြင့်သွေးပွားပွားအသေးဆုံးဤတကလာဘာပါတော်ဝီဝီစီငဲမှာမကျွတ်မလို့တန်းခံစားရပါသေးတာ။ဒါတော့ဤသစ္စာစကားဒီနေ့ဒီမှာကလာပါလို့ကာယကရှင်ငါသမီးနဲ့ဇာတာမတိမိသားတို့ဒီမကောင်းတဲ့နှုတ်မိတ်ဆာနှမ်းမိတ်ဆာအောက်လမ်းမိတ်ဆာတို့အတတ်ရမှာတဲ့ရံမှန်တဲ့အဆက်ကြော်တဲ့တိုင်းမှာဆိုလွတ်စင်ပြောင်းလွတ်စင်ပြောင်းပြီးစီးပွားရေးလူမျိုးရေးကျမ်းမာရေးကမကျန်။ပြယသိဒီကာသိဒီဓမ္မသိဒီနာသိနဲ့ပြည့်စုံသောသာသနာအဆောက်ရှောင်းတဲ့ပုဂ္ဂိုလ်လူပုဂ္ဂိုလ်တွေဖြစ်ကြပါလိမ့်တည်း။ဘလူတော့တော့နေပိုင်ခြင်းများလူသားတွေမတော့လူသားကလိန်နေတော့ချင်းချင်းသွေးဘွားတင်းင်းလို့နဲ့တည်ပြီတင်းင်းနေတဲ့သားမယ်ကုန်တော့ဘာပြောရစီလဲမထလို့ရနေတာထားခြင်းတော့ထားလို့ကိုစီရင်ရှိသေးလားနောက်ကြည့်နောက်တစ်ချိန်ကစမ်းပြီးလုပ်ကြည့်ပါနော်ဒီဘက်ကချမ်းမှနေတယ်ရှင်းတော့တောင်းတယ်လည်းမထုတ်ဘူးနင်ဘယ်လိုလဲသိအောင်နောက်ခုမှစာရေးပြလိုက်ပြပြလိုက်အောင်ဟမ်ဒီစီကလေးခပ်ပြလိုက်မယ်အတကအတကဒီကန်နီးနေပြီနော်40ကျော်နေပြီရှောက်လုံးနေတယ်နေပညာကလူလားဒီကြာလို့လားဒီကြလို့လားဆရာတို့လိန်လို့ရှင်ဘာမှမဖြစ်ဘူးเนาะဒီအထက်ကဖိကြီးနေတဲ့ဝိဇ္ဇာရှင်နဲ့ဘုရားတော်လိန်လို့ရှင်ဒုက္ခရောက်မှာเนาะအဲ့ဒါကောင်းပြီเนาะကိုယ်ပညာကမကောင်းတဲ့ပညာဆိုပေမဲ့ခုနရသားသမီးကိုကယ်လို့ရှင်အထက်ပညာလဲရတယ်เนาะအဲ့မပြောရှင်တော့ဘယ်သူမှထမ်းမလို့တော့ကိုယ်တည်ရင်တွေ့ရမယ်ဘုဟုတိလိန်တော့တဘဝဆန်ပညာလဲပြန်လာစဥ်ကြပြီခေါ့။ဟာကာယနဲ့ရင်ငါလည်းမူးလာမောရနာလာကျင်လာတိုက်တာကဘာတစ်ခုမှမရှိတဲ့လူကောင်းလေးတိုင်းဖြစ်နေပြီ။မာ။ဒီရ